ဝမ်းသာတဲ့စိတ်နဲ့အမြဝဲတဲ့ကောင်ကိုကလည်းဝမ်းသာတဲ့မုဒိတာစိတ်နဲ့တမ်းပြီးတော့တာရုပါလို့တာလို့သုံးချိန်ခေါ်လိုက်ယုံနဲ့ကို့မှာလည်းကုသိုလ်တစ်မျိုးတုံးမသွားဘူးလားတတ္တနုဘောနာကုသိုလ်တာတို့ခေါ်ရတဲ့ကုသိုလ်ရသွားပြီဟုတ်လားယေဒါတကဘုဒ္ဓရယနာပေတယ်ရှင်းနာမကုသိုလ်ကဓမ္မတဝနာကုသိုလ်ပါရှင်းနာမကုသိုလ်ကဘာကုသိုလ်တော့ယေဓမ္မတဝနာကုသိုလ်တရားနာတဲ့ကုသိုလ်တဲ့ပြောပါဘာကုသိုလ်လဲတရားနာကုသိုလ်ပါဒါတဲ့ဗုဒ္ဓဘာသာမှန်ရင်ဘာလို့အမလို့ဟင်းတရားနာရမယ်ဘုရားဘာသာမှန်ဘာလို့မလို့ဟင်တရားနာရမယ်တော်တော်များများကဘုဖို့တို့ဗမာပြည်ထက်ပိုင်းလေပိုင်းအောက်ပိုင်းကိုလှည့်ပြီးတော့တရားဟောရောက်တိုင်းရောက်တိုင်းတော့တရားပွဲတွေကြီးလာရင်ဒကာကြီးတွေနဲ့ဒကာမကြီးတွေဘယ်သူကပုံများဒကာမကြီးပါပါအဲ့ဒီကမရောက်အဲ့တော့ဘယ်လဲတရားတော်ရဲ့မှာအဲ့လိုသွားမယ်တော့လူကြီးတွေကမပြေဘူးထတဲ့တော့ကလေးတွေကထားပြေးတဲ့ဒကာကြီးတွေပြောင်းသွားလဲဆိုတော့ကလေးတွေကထားပြေးအဲ့ဒီမှာရှိပါတယ်ဗျာလေအရက်တောင်းနေပါတယ်ဗျာလေကမလဲဘူးလေလူကြီးကတော့လိန်တာနော်အဲ့တော့ဘုန်းတော်တရားနာပြေးတဲ့ဒါဆိုရင်ဘုန်းကမေးဦးမယ်အိမ်တော်တစ်ခုမှာအိမ်တော်ဦးစီးကဒကာကြီးတွေလားဒကာမကြီးတွေလားဒကာကြီးပါဗျာဘယ်သူတို့ဒကာကြီးတွေအိမ်တော်ဦးစီးဖြစ်တဲ့ဘာသာရေးသာသနာရေးခေါင်းဆောင်ရမယ်ဒဂါကြီးတွေကဘာသာရေးသာသနာရေးနဲ့ပတ်သက်တဲ့ကိစ္စတွေတရားဝင်နဲ့ပတ်သက်တဲ့ကိစ္စတွေမှန်သမျှပြည်သူရေးဗမာမိမာရောပြည်သူရေးနိုင်ငံတော်တော်များများဘယ်နာရောက်ရောက်ဗမာတွေရှိတဲ့နေရာတော်တော်ဘယ်နာပဲရောက်ရောက်ပြည်သူရေးကြီးလာရင်ဒဂါကြီးတွေကကုသိုလ်ရေးနဲ့ပတ်သက်ရင်ပြည်သူရေးတရုံစကားနဲ့ပြောလိုက်မယ်ပေါပေါရွှေပဲတော့တရုံလက်တကူဆိုတော့ကိုယ်လည်းတရုံစကားပြောကြည့်တာဟုတ်လားဘောရွှေစရာပါလို့ဟောဝေဝေရှောင်းသူဘာသာပြန်သက်သားပဲသူတွေမစုံဘူးတော့ဘုလို့တရားနာပြန်သက်သားသူတော်ကောင်းတယ်ဟုတ်တယ်ကုသိုလ်ရေးနဲ့ပတ်သက်ရေးနဲ့သူတို့ကခဝေဝေကဟုတ်တယ်မဟုတ်လားဒါတည်းဒါနနဲ့ပတ်သက်ရေးနဲ့ဘုဖို့တို့တန်လင်းဘက်မှာပြည့်သက်ရေးကိုတော်လေးတစ်ပါးကိုဆုံးကပေးရင်ဒါတော့ကိုတော်လေးတစ်ပါးကအချိန်နဲ့ကြတော့အိမ်ပေါ်ဆုံးကကြွထိုင်စွမ်းပေါ့ထိုင်စွာကြတော့ပြည်သူရေအဲ့ဒီအိန္ဒာဦးစီးဖြစ်တဲ့ဒကာကြီးကမနဲ့မိုးလေသတင်းစာလာတာနဲ့ကလတ်တိုင်းပေါ်သတင်းစာကြီးညင်ညင်ကြီးဖတ်ပြီးတော့ဘတော်လေးကဆုံးကကြွဒကာမကြီးကမြို့ကြောင့်မှာချက်ပြုတ်နေတာအဲ့ဒါဘုလို့တရားနာပြည်သူရေသတင်းစာဖတ်နေတဲ့ဒကာကြီးကသူကအလုတ်အားနေတာအဲ့တော့ဆုံးကကြွလာတဲ့ကိုတော်လေးဆုံးကကြွလာအိန္ဒာဝေးကမိန်းမကိုလှမ်းပြီးတော့အမိတ်ပေးတယ်မိန်းမရဲ့ဘုန်းကြီးဆုံးကကြွလာတဲ့ဆုံးလာတော့ဒကာမကြီးကအားတော့သူကအားနေတာအမှန်တရားသာချပြီးတော့သူဆွမ်းလောင်းရင်တော့ကုသိုလ်မရဘူးလားမရပါဘူး။ဘောင်ရွှေပါဆို။အဲ့တော့မယူတတ်တာပြိတဲ့ဒကမာကြီးကဆွမ်းချက်တဲ့ကုသိုလ်ယူပြီးပြီလေ။ဒကာကြီးကအားနေတဲ့တရားသာဖတ်နေတဲ့အားနဲ့တရားသာလေးခဏထားပြီးတော့ကိုတော်လေးကိုပြိတဲ့နေရာထိုင်နေနေပြီးတော့ဆွမ်းကွက်ဟင်းကယူပြီးတော့သူလောင်းလိုက်ရင်တော့သူမရနိုင်ဘူးလား။မရပါဘူး။ကုသိုလ်တရားမှန်တော်တော်ကြောက်ကြတာ။ဒါကြောင့်ဘုဒ္ဓတရားနာပြိတဲ့ဒါနာကုသိုလ်လည်းများသောအားဖြင့်ဒကာကြီးတွေခတ်ဝဲဝဲပါနေကြတာ။ဒီလာနဲ့ပတ်သက်ရင်လည်းပြိတ္တရဲ့နေကြပါလေတရားနာတရားတော်တရားစကားတွေတွားရင်လည်းဒကာကြီးတွေဒကာမကြီးတွေဘယ်သူကများပါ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 ဘယ်သူကများတော့ဟေ့ပါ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 ဒကာမကြီးတွေကများကြပါလေဒကာမကြီးတွေကကိုယ်လည်းကိုယောက်ျားချစ်လိုက်တာမှပြောမနေနဲ့ဖယားဆွမ်းတော်ကရင်တော်မှာတို့တွေကပ်ပြီးရင်ပြိတ္တရဲ့ဆူတောင်းနေတာကမဆုံးပါဘူးတပည့်တော်များတို့ယနေ့ဆွမ်းကရရန်ကုသိုလ်ကောင်းမှုကြောင့်ဒီနေ့ဒီမယားဒီဘဝမှာလည်းတွေ့ရတယ်လို့နောင်ဘဝမှာလည်းတွေ့ပြရစေဖရာနောင်ဘဝဒုဘဝရောက်ရင်လည်းတွေ့ပြရစေနေဘဝရောက်ရင်လည်းတွေ့ပြရစေမြန်မာဘဝရောက်ရင်လည်းအတူတူပဲဖြစ်ပြရစေငှက်ဖြစ်ရင်တောင်မှငှက်ဖြစ်ရင်တောင်မှဆင်ဖြစ်ရင်တောင်မှတကြောနဲ့ဆင်ဖြစ်ရင်တကြောနဲ့မြောက်ဖြစ်ရင်ရောတတော်တယ်မှာဖြစ်ပြရစေမရှိဖြစ်ရင်ရောအဲ့ဒါကျွေးလည်းမပြအဲ့ဒီလောက်ကိုချက်တာတိတယ်မပြောဘဲတဲ့ကိုတိတာအဲ့ဒီလောက်ကိုချက်တာလားဒါဆိုရင်ဟောဒီရေနောက်ကဒကမာကြီးတွေအမျိုးသားတွေရှိတယ်ဆိုရင်ဟောဒီဘုန်းကြီးတကာတဲ့မှာလိုက်မယ်ကိုယ့်လေကိုယောက်ျားကိုချက်တဲ့ဆိုရင်တောင်းတဲ့လုပ်ငန်းတွေလက်တွဲပြီးတော့ခေါ်လာခဲ့ပါမနက်ပြန်တရားပွဲအိမ်ဆောင်ထားမှလားခေါ်လာခဲ့မှလားသိနေတယ်နော်ခါရပြောလိုက်မယ်ကိုယ့်လေကိုယောက်ျားကိုချက်တဲ့ဆိုရင်တော့
တဲ့ကစကားလေးခံထားတယ်မောင်းဘုံရင်တော့မခေါ်လာနဲ့သူ့တိုင်းနဲ့သူ့ကံဟုတ်လားဘုံရင်တော့ခေါ်မလာနဲ့သူ့တိုင်းနဲ့သူ့ကံတို့ကသူအပေလေးပုံလေးဘက်ကုန်မဆင်းစေကိုနဲ့မဆိုင်ဘူးဟုတ်လားကဲချစ်တယ်ဆိုရင်ခေါ်လာမလားမခေါ်လာမလားတက်တယ်ကြည့်အောင်လေညာရင်တော့ချစ်တော့ပဲဟုတ်လားဘုန်းတော်တရားနာပေးတဲ့မန္တတော်ကောင်းနေပါရမီညွင့်လင်းနေမရပြိတ္တရဲ့လက်တွဲကြတယ်လက်တွဲကြတယ်ဆိုတာဖယားရှင်ရဲ့ရတ္တောတာတော့လေးတည်းကဘာလို့လဲလက်တွဲကြတယ်ဆိုတာပါရမီဖြည့်ပတ်အနေနဲ့လက်တွဲကြတာဘယ်လိုအနေနဲ့တွဲတာတော့ဟဲ့ပါရမီဖြည့်ပတ်အနေနဲ့လက်တွဲကြတာလေဇုံတွဲတွေဇုံတွဲတွေမှာပြိတ္တရဲ့ပါရမီဖြည့်ပတ်ဆိုတဲ့ဇုံတွဲကတစ်မျိုးပါရမီဖြည့်ပတ်ဆိုတဲ့ဇုံတွဲကတစ်မျိုးပါဘယ်နှမျိုးတော့ဟဲ့တစ်မျိုးပါဗျာတစ်မျိုးတော့ပါရမီဖြည့်ပတ်ဆိုတာကပြိတ္တဒကာကြီးကကုသိုလ်လုပ်ခြင်းနဲ့ဒကာကြီးကအားပေးတယ်ဒကမာကြီးကုသိုလ်လုပ်ခြင်းနဲ့ဒကာကြီးကအပေးတယ်ဒကာကြီးကတိရသွားစစ်ဥပုပ်သွားခြင်းနဲ့ဒကမာကြီးကလိုက်ပို့တယ်ဒကမာကြီးသွားခြင်းနဲ့ဒကာကြီးကကြိုးစားပြီးတော့လိုက်ပို့ပေးတယ်တရားနာတဲ့သူကအတူတူပဲတရားစကားဝင်တဲ့အတူတူပဲအဲဒါလိုလင်မယားမျိုးရတော့ဘာခေါ်လဲပါရမီဖြစ်ပဲအဲဒါချို့ချို့လင်မယားဇုံတွဲနေကြတော့ဒကာကြီးကသရတရားကောက်ဒကမာကြီးကအိုးရှင်တို့လှူနေတာမင်းတို့လှူတော့နောက်ပလဲသေးပူဇာမင်းသားတို့ဘေးထိုင်ချက်နဲ့ကလေးတွေမရှိရင်တော့ရေမပြောဘူးလားသရတရားအဲ့ဒါနဲ့တူချင်တဲ့ယောက်ျားရဲ့သရတရားကမိမဖြစ်လိုက်တဲ့အတွက်ကြောင့်ပျက်စီးသွားတယ်။ဒကမာကြီးတွေသရတရားကောင်းတဲ့အခါမှာတူချင်တဲ့တန်းချင်တဲ့သရတတ်တွေပေါ်ဒကာကြီးတွေကဟိုးပဲနဲ့ညနေတော့ပြောလိုက်တဲ့အခါမှာတူချင်တဲ့ဒကမာရဲ့သရတရားတွေပြတ်မသွားဘူးလား။တယောက်ရဲ့ပါရမီကုသိုလ်ကိုတယောက်ကဖြတ်လိုက်တာတဲ့မတူဖြစ်တော့ပါရမီကမဖြစ်တော့ဘူးလေ။အဲ့ဒါရောလို့တရားနာပြည့်တဲ့အဲ့ဒီလိုဇုံတွဲမျိုးကြတော့ပါရမီဖြတ်ပဲ။အဲ့ဒါရဲ့ဇုံတွဲကဘယ်နဲ့တွဲရှိတာတော့ဘုရားရှင်ရဲ့ရတော်တာတို့ဘဝတန်တရာတွဲခဲ့တော်တွဲသည်ပါရမီဖြစ်ပတ်နေနဲ့တွဲသွားကြတာဒီကနေ့ဘုန်းတော်တရားနာပိသက်တွေလည်းတယောက်ရဲ့အားကိုတယောက်ကယူပြီးတော့ကုသိုလ်လုပ်ငန်းမှာအားဖြည့်ဖို့အတွက်တွဲတယ်ဆိုရင်ဒီတွဲမျိုးဒီနိဗ္ဗာန်တည်းမရောက်နိုင်ဘူးလားဒါဆိုရင်မနေ့ပြန်တယောက်တည်းလာမှလားအင်္ဂတူခေါ်လာမှလားတစ်ခါတည်းခရီးပြေးတဲ့ခေါ်လာမှလားမခေါ်လာမှလားအပြိုကြီးနေတူပါရဲ့ကိုကတော့ပြောတယ်သူတို့အပြိုလေးလားမသိဘူးအပြိုကြီးလားမသိဘူးတော့တခါတော့ကပဲတဲ့ဖုန်းကြီးတစ်ပါးကအပြိုကြီးကတူလေးချီတာလားအပြိုကြီးကမရှိတော့တူလေးချီတော့ခမရသားလေးကဘဏ္ဍာရှိပဲသွားပြီးအပြိုကြီးကစိတ်ရဆိုးတာဖုန်းကြီးဆိုတော့မသိဘူးလေအပြိုလားအဝလားနားမလည်ဘူးလေဟုတ်လားရဲ့အဲ့တော့ဘုရားတရားနာပေတမသူတော်ကောင်းတို့ရဲ့ပြောကျင်တာကပါရမီဖြည့်ပဲဆိုရင်ကောင်းတဲ့လုပ်ငန်းတွေမှာကိုယ့်ရဲ့လင်ယောက်ျားကိုတွဲမခေါ်သင့်ဘူးလားဒီတိုင်းပဲဒကာကြီးတွေကလည်းကိုယ့်ရဲ့ဇနီးမယားကိုကောင်းတဲ့လုပ်ငန်းတွေတွဲမခေါ်သင့်ဘူးလားခေါ်သင့်တယ်အဲ့တော့တရားနာတဲ့ကုသိုလ်တဲ့ဘုန်းတော်ပြည့်တဲ့ကြီးဒီကမ္ဘာလောကကြီးထဲမှာဖယားယန္တာဖယားပိစေကဗုဒ္ဓကတွဲရင်ကြံတဲ့ပုဂ္ဂိုလ်တွေဟာတရားအလှမပါမင်းနဲ့ယန္တာမဖြစ်ဘူးပါလုံးမပါပဲနဲ့တရားလူမပါပဲနဲ့ဘုရောပြိတ္တေဓမ္မဒါနတရားအလူမပါပဲနဲ့တရားမနာပဲနဲ့ပြိတ္တေရဲ့ယဟန္တာမဖြစ်နိုင်ပါဘူးတဲ့ဘုရောမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာဘုရားမြတ်စွာပြီးရင်လေပညာရာမှာအကြီးမြတ်ဆုံးမထေရကြီးဧတရရတဲ့မထေရကြီးတပါးရှိဘယ်သူလဲလဲအောင်ပြောမအောင်ပြောပြောသေးတယ်မတွေ့ပါဘူးပြောသေးချင်မလို့ဟောဘုရောတရားနာပင်သမားသူတော်နဲ့ဘယ်သူလဲတော့ဟဲ့ရှင်သာရိပုတ္တရာရှင်သာရိပုတ္တရာရဲ့အုံနောက်ဗမုန်နေစနစ်ဘလောက်ကောင်းတယ်လဲဆိုရင်ခုဗမုန်တို့တရားနာနေတဲ့ချိန်မှာကောင်းကင်ကလည်းမိုးတွေဟုန်းနေဟုန်းနေရွာလိုက်တယ်အဲ့ဒီရွာလိုက်တဲ့မိုးရေတွေကိုတဲ့တထိုင်တည်းမှာပြိသက်ရေတခဏတခဏနဲ့တိတိကျကျမှန်မှန်ကန်ကန်ပြိသက်ရေတွက်ချက်ပြီးတော့ပြောနိုင်စွမ်းရှိတယ်ဒီကနေ့ရွာလိုက်တဲ့မိုးရေမိုးပေါင်းဒီရနောက်မှာဘလောက်ရေချင်းစမ်းချင်းရွာတဲ့ဘန်ကောက်မှာဘလောက်ရွာတဲ့ဗမာပြည်ကောတောက်မှာဘလောက်ရွာတဲ့ဗိမာန်ဘလောက်ရွာတဲ့တဝဲမှာဘလောက်ရွာတယ်တို့တိတိကျကျမှန်မှန်ကန်ကန်ဘာရီတာတွေဘာသိမ့်မှန်ပစ္စည်းအကူကြီးမှမပါမဲနဲ့ရှင်မြတ်ရဲ့ဉာဏ်တော်ကပြလာတဲ့မိုးရင်မိုးစက်တွေကိုတထိုင်ထဲမှာတွက်ချက်ပြီးတော့ပြောပြနိုင်စွမ်းရှိတဲ့ဉာဏ်တော်ကောင်းလားအဲဒီတော့ဉာဏ်ကောင်းဉာဏ်ထက်တဲ့ရှင်သာရိပုတ္တရာကြီးတောင်ပါတဲ့ပိသဝကီ၅ပါးတဲ့ကအငေဆုံးမထေအရှင်အတ္တစီအဲ့ဒီရှင်အတ္တစီဆုံးကကြွပြီးတော့လာတော့ရှင်
်ဒါရင်းဗုဒ္ဓဖြစ်လာမဲ့ပရပိုက်ဥပဒိတပရပိုက်ဟာအဲ့ဒီခဏလုံးကရှင်အတ္တိမထေရန်ချင်းနေပြီးတော့အရှင်မယားတဲ့ရှင်မယားအိန္ဒိရိနေကအိမတကြည်လင်လာပါတယ်ဘုရားအရှင်မယားဘုသူဓမ္မယဟန်ပြုခဲ့ပါတယ်ရှင်မယားဇာကဘုသူပါတယ်ရှင်မယားဘုသူရဲ့တရားကိုလက်ခံကျင့်သုံးလို့နေပါတယ်စသည်ဖြင့်မေကုံပေါင်းများစွာမိပြီးတော့တပည့်တော်ကိုတဲ့အရှင်မယားအထုတ်တဲ့အရှင်မယားနှလုံးတွင်ထားတဲ့တရားနဲ့တပုတ်တပည့်တော်ကိုတော်တော်လေးဟောပြပါဘုရားဘေးတော်သူတော်ကောင်းတို့ကိုဒီကနေ့မနက်ပြန်အတွက်တပတ်ခါအတွက်ဘုမုံကနောက်နှစ်ရက်ဟောမှာနော်အနှစ်ရက်လဲနှစ်ရက်ပါဗျာအေးနောက်နှစ်ရက်ဟောမှာတရားတောင်းတဲ့လူများပါရင်တခါတည်းသင်ပေးခဲ့မယ်ဘယ်ဓမ္မကတိကလာလာအဲ့ဒီတရားတောင်းလေးနဲ့တောင်းပါတရားများတောင်းလို့ရှိရင်တရားတို့တို့ဟောပေးပါဗျာလို့ရှောက်ဘယ်လိုရှောက်ပါလဲဘယ်လိုရှောက်ပါတော့ဟဲ့ဒေတာရင်းပုဒ္ဒရာဥပဒေတာရှောက်ထားတာဥပဒေတာရဲ့တရားတောင်းနေအရှင်မယားဟောတဲ့ရထားတဲ့နှလုံးသွင်းတဲ့တရားလေးခတ်တူတူလေးဟောပေးပါဗျာတဲ့ဟုတ်လားဟဲ့ခတ်တူတူလေးဟောပေးပါဒီတော့ဥပဒါရှင်အတ္တစီကပြောတယ်တကားတော့ဥပဒေတာပရပိုင်းမဆုံးတဲ့သွားနေတဲ့ချိန်ဖြစ်တဲ့တဲ့ကိုတရားဟောဖို့ချိန်ကမဟုတ်သေးဘူးအဲ့တော့ဘုလိုတရားနာပေးတဲ့တည်းအဲ့တော့ရှင်အတ္တိမတ္တိဆုံးတဲ့ကြွားပြီးတော့ဆွမ်းဖုံးပေးတဲ့နေရာလေးမှာနေရာထိုင်ခင်းနေပြင်ဆင်ပြီးတော့ဥပဒိဋ္ဌကြီးပစိတိတုံးပြီးတော့ဒုလိတုံးပြီးတော့အဲ့ဒီမှာရှင်အတ္တိဌာန်ကတရားကိုနားတယ်တဲ့ရှင်မယတပည့်တော်ကိုတရားများကြီးဟောပေးစရာမလိုဘူးတဲ့တပည့်တော်ကိုရှင်မယခတ်တုတ်တုံးတရားလေးတောင်းလာဟောပေးရင်အဲ့ဒီတရားကိုတပည့်တော်အကျယ်ချက်ပြီးတော့ဒါတဲ့ဤပေါင်းများစွာနဲ့အကျယ်ချက်ပြီးတော့ဤနိုင်စွာရှိရတယ်တဲ့တပည့်တော်နည်းနည်းဟောရင်အများကြီးသိနိုင်တယ်တထွာပြရင်တထောင်မြင်တယ်တထောင်ပြရင်တလန်မြင်နိုင်စွာရှိတယ်ဉာဏ်တော်ဘုလို့တရားလာပြတဲ့တည်းအဲ့ဒီလိုအစွမ်းရှိတယ်မဟုတ်လားအဲ့ပြောလိုက်စမ်းပါတရားသိမလို့တတ်နေပါရောလားရှိလားမရှိဘူးလားဟေးတထွာပြလိုက်တာနဲ့တတော်မမြင်ဘူးလားဟေ့တရားသိတော့မယ်ဟုတ်လားအဲ့ဒီလောက်ညာသွားချင်းဘုန်းကြီးလေပထမဟိုလေးချောင်းလေးကသိမ့်ဖို့ကောင်းတာဟုတ်လားကဲဗုဒ္ဓတရားနာပေတဘာသူတော်လည်းရှင်အတ္တိကိုတောင်းပန်ချောင်းထားတဲ့အတွက်ကြောင့်ရှင်အတ္တိကအဲ့ဒီမှာလေးချောင်းရှိတဲ့တရားဂါထာလေးတပုတ်ခေါ်လိုက်တာနှစ်ချောင်းပြီးတာနဲ့ဥပဒိဋ္ဌကြီးသောတာပန်တည်းရဲ့အဲ့ဒါကြီးဘယ်နှချောင်းပြီးနှစ်ကြောင်းပြီးတဲ့ချိန်မှာသောတာပန်တည်တယ်။နောက်နှစ်ကြောင်းကိုသောတာပန်ဖြစ်ပြီးမှဆက်နာတယ်တဲ့။ပြောချင်တာကရှင်သာရိပုတ္တရာလို့ဉာဏ်ကောင်းဉာဏ်ချွန်ဉာဏ်ထက်တဲ့လူတော်မှတရားမနာဘဲနဲ့သောတာပန်ဖြစ်လာ။အဲကြောင့်ဘုလို့တရားနာပရိသတ်တွေကရှင်သာရိပုတ္တရာကြီးလို့ဉာဏ်ကောင်းလားမကောင်းဘူးလားဟေ့။မကောင်းရင်တရားနာဖို့လိုလားမလိုဘူးလား။တို့လိုချင်တာကတခြားလားနိဗ္ဗာန်လား။နိဗ္ဗာန်လိုချင်ရင်နိဗ္ဗာန်ရဲ့အစကသောတာပန်ဖြစ်မှနော်။သောတာပန်ဖြစ်ဖို့ဒုတိယနာပိဋကဘာလို့ရမလဲတရားနာရမယ်တရားမနာဘဲနဲ့ဒုပိဋကတရားအထုတ်တဲ့နည်းစနစ်လည်းမသိနိုင်ဘူးတရားထုတ်တဲ့နည်းစနစ်မသိမဉဏ်ပဉ္စလည်းမရနိုင်ဘူးလေဟုတ်လားဒါကြောင့်ဘုန်းတော်တရားနာပိဋကဘောသူတော်နဲ့တရားနာတဲ့အလုံးသည်အပေတကပိတ်တဲ့အလုံးတော်မှတ်ပါတရားနာတဲ့လို့ဘာလို့တဲ့အလုံးတရားပိတ်တယ်ကြည်ကြောကြည်ကြောတရားနာတာဘာလို့တာတော့ဟင်ဟုတ်ဒီတရားနာပိသက်တွေကအပေတကဖွင့်ကျင်တာလားပိတ်ကျင်တာလားအပေတကဖွင့်ကျင်တာလားပိတ်ကျင်တာလားဟောပိတ်ကျင်တဲ့လူတွေကြီးပဲညောညောကိုမေးအောင်ပဲပမာပြီးတော့မေးခဲ့ပြီရနောင်းကိုမေးအောင်အခုတရားဝတ်လာတော့လေကိုခါးတကားတွေဖွင့်လာခဲ့တာလားပိတ်လာခဲ့တာလားဖွင့်လာခဲ့တာလားပိတ်လာခဲ့တာလားဘာဖြစ်လို့ဘာဖြစ်လို့ပြောပါဦးဘာဖြစ်လို့လို့ဘူးပဲကြပါဗျာအနောင်နဲ့တခုပေါ်လားအမဘီပေါ်တဲ့အောင်လေညောင်းနဲ့ရှိရမလားရှိပါဗျာအာဒုက္ခပဲဘယ်နဲ့ကမှမလွတ်ပါလားဘုလို့တရားနာပိသက်မှသူတော်ကောင်းနေဒုတိယကမ္ဘာစင်မတိုင်ရင်တော့ကတခိုးမရှိတဲ့နိုင်ငံရလို့နိုင်ငံတစ်ခုကြော်ကြခဲ့ဘူးတဲ့အဲ့ဒါတခြားမဟုတ်ပါဘူးတို့မြန်မာနိုင်ငံဘာမရှိတဲ့နိုင်ငံတော့ဘုမရှိရနိုင်ရပါဗျာအခုကဘာနိုင်ငံတော့အထိုင်းနိုင်ငံနဲ့တခိုးရှိတဲ့နိုင်ငံတို့ပြောခိုင်းကြမပြောဘူးသူတို့ဘုလိုတရားနာပိသက်မှသူတော်ကောင်းတို့ရဲ့ဒုတိယကမ္ဘာစစ်မတိုင်ခင်တုန်းကနိုင်ငံသားနိုင်ငံခြားသားတွေကတော့မှလက်ခံရတဲ့နိုင်ငံအခိုးမရှိတဲ့နိုင်ငံဇယက်မှာတစ်ထင်းတယောက်ပြိတ္တရဲ့ရွှေတုပ်ဒင်္ဂတုပ်ကြီးကြံခဲ့တာပြိတ္တရဲ့မနက်ကညတဲ့ကကြံခဲ့တာနောက်တနေ့လာကြည့်တော့လေ
ထရားလက်ရမပြတ်ဒီတိုင်းရှိပါတယ်ပြိတ္တရဲ့ကိုမပိုင်တဲ့ပစ္စည်းယူလို့တောင်မှမကြည့်ပါနဲ့ဗမာတို့ရဲ့စိတ်ထက်ဘယ်တော့ကဟောဒုတိယကမ္ဘာစစ်မတိုင်ခင်တုန်းကအခုဒီဘက်ပြောတာလားအဲ့ဒီလိုအချိန်နေရအောင်ဘုန်းဘုန်းတို့ပြန်ကြိုးစားရမယ်တော့ပြောင်းလဲခြင်းတန်ပြီပြောင်းလဲခြင်းတန်ပြီဗမာပြည်ကတော့ကျွေးကြော်နေတာပဲပြိတ္တရဲ့အခုမပြောင်းလဲသေးဘူးအင်္ဂလောကဘလောက်ပဲပြောင်းလဲခြင်းပင်မဲ့လို့လူတူတယောက်ကစပြီးတော့ကိုချင်းစာလိုက်တဲ့ကာလိုက်တဲ့မပြောင်းတော့မပြောင်းလေးသမျှတော့တို့နိုင်ငံကြီးပြောင်းမှာမလားမပြောင်းပါဘူးဗျာမပြောင်းတော့ခင်မီဖွံ့ဖြိုးတော့တိုးတက်သောနိုင်ငံတော်ကြီးကြီးခြေတက်မယ်ဆိုရင်လူတိုင်းလူတိုင်းဒီအဲ့ဒီခြေကံ၅ပါးဒီလားပြည်စုံဖို့ကိုတို့ရဲ့ဟုတ်လားတယောက်စီတယောက်စီရဲ့ကိုချင်းတရားတွေပြောင်းရမယ်မကောင်းတဲ့စရိုက်တွေပြောင်းရမယ်ကျင့်စိုးတွေပြောင်းမှပြောင်းမှပြိတဲ့နောက်ဆုံးအမိုက်ပြတဲ့အကျင့်စရောကအကျင့်စိုးကစပြောင်းပြီးဘုန်းတော်ရဲ့ခေါင်းပြစ်ကနေဒီနာပြစ်ကနေပြစ်တဲ့အကျင့်စိုးကစပြောင်းရင်တောင်မှတော်လေးဟုတ်ပါပြီဟုတ်လားဒါကြောင့်ဘုန်းတော်တရားနာပြတဲ့ဘာသူတော်ကောင်းတို့ရေပြယနာတဲ့အလုပ်ဒီပြိတဲ့ရဲ့ဘာလုပ်လဲအလုပ်ပါလဲအပေတကပိတ်တဲ့အလုပ်ပါတရားဝင်ကျင့်ပါတာဘာလုပ်တာအပေတကပိတ်တာဟုတ်ဒီတရားနာပြတဲ့တင်ပြီးရင်ရဲကြခြင်းနဲ့သူများပါလားပရိသတ်ဖြစ်ခြင်းတဲ့လူဟောကျေတာဖြစ်ခြင်းတဲ့လူဟောအတူတကယ်ဖြစ်ခြင်းတဲ့လူဟောအပါဘူးအပယ်လေးပုံတကပိတ်ခြင်းရင်သူများပိတ်တာကိုစောင့်နေရမှာလားကိုယ့်အကူပိတ်ရမှာလားဘာလို့ပိတ်ရမှာလဲအဲဒီတော့မာယူကိုယ့်အပယ်တကကိုယ်ပိတ်ရမှာတော့ဒီနေ့မယားရှိရင်တောင်မှဘုလိုပရိသတ်ရေဒကာကြီးကဒကာကြီးကပင်မကြခြင်းဒကာကြီးကသူ့ပဲဒကာသူ့ပဲဒကမာကြီးတွေမကြခြင်းဒကမာကြီးတွေကကိုယ့်အပယ်တကကိုယ်ပဲသူများတကကိုပိတ်ပြီးလို့မရပါနဲ့ကိုတကကိုအကိုပိတ်ပြီးတော့တန်တရာခကြီးတွားကြရမှာပါဘောပေါလားဒါကြောင့်ပရိသတ်ကြီးကျင့်နာမဲ့ကုသိုလ်ကတရားနာတဲ့ကုသိုလ်ဗုဒ္ဓဘာသာမှန်ရင်ပရိသတ်ကြီးဘာလုပ်ရမလဲတရားနာရမယ်ဝေါ်ရွှေရမှာလားရွှေနဲ့ပရိသတ်တရားဝဲရောက်သွားတရားနာတဲ့ကုသိုလ်ရအောင်ယူတဲ့ကိုယ်နံပါတ်ကဓမ္မဒေသနာကုသိုလ်တရားနာတဲ့ကုသိုလ်ကိုယ်နံပါတ်ကဘာကုသိုလ်တရားနာတဲ့ကုသိုလ်ပြိဿတရားခေါ်တဲ့ကုသိုလ်တဲ့ပြိဿရေဘုဒ္ဓတရားနာပေသမသူတော်နေရှင်းတော်ကသူတော်ကောင်းနေပြောကြတဲ့စကားရှိတဲ့နာကိုတောင်းရှိတာတုတ္တဟောလေအသင်ချေတရားနာရင်ကိုယ်ကဘာပဲမလားဟုတဲ့တရားနာရင်နာကိုတောင်းရှိပြိဿတရားတောင်းတဲ့သူကဘယ်နှကဘာဒီကဘာအပင်မလားဘူးတဲ့ဘာမြောက်သွားတဲ့တာတုလို့ခေါ်ရင်ပြိတဲ့ရဲ့တကဘာပင်မလားဘူးတဲ့တရားဟောတဲ့ပုဂ္ဂိုလ်ကိုသိတာလေးပြောပြတဲ့ပုဂ္ဂိုလ်ကတဲ့တဲ့အတင်းချင်းနန္ဒအပင်မလားပါဘူးတဲ့ဒါဆိုဒီကနေ့တို့ရဲ့ဒီရဏောင်းကဓမ္မသဘေပွဲကြီးသည်ဘာတကားပိတ်တဲ့အလုပ်တော့အပင်တကားပိတ်တဲ့အလုပ်တက်ကြီးလက်ကြီးနဲ့ဒီကနေ့တို့ဆောင်ရနေကြတာနော်ဒီကနေ့ဒီမြင်ဝေးမြားဆိုမနဲ့ပြန်ကြရင်ဒီတဲ့ပြိတဲ့ဟိုလမ်းမကြီးရအောင်အင်္ဂတူတွေခေါ်လာကြရမှလားထားကြရမှလားတက်တော့ပြီးတော့ဟောလာတယ်ဟောလာရင်ဘုန်းတို့ဤတော့ဇာတိကဆရာတော်ကြီးရှိတယ်မလားဇာတိကဆရာတော်ကြီးကပြိသေးရေတရားနာတက်တော့တန်ဆိုပြီးတော့တချင်းတော်ကပြိသေးရေဆိုးလိုက်တယ်ဗျဆွေမျိုးတွေကိုအကုန်ခေါ်အလုံးပဲလိုက်ကြမှာလားတော့ဆိုကြောက်မလားပြရတော့ခေါ်လာခဲ့ဟောလာရင်အဲ့တော့ဘုန်းတော်တရားနာပေသမသူတော်တွေစေနံဘက်ကဒိဋ္ဌိစုကံမတောင်းတာလို့ရင်ဘာကြိုးရတောင်းကြိုးရမယ်ဆိုတာလို့ရင်ချိုးကြိုးရမယ်လို့အဲ့လိုကံနဲ့ကံရဲ့ကြိုးရကောယုံကြည်လက်ခံတဲ့တကုသိုလ်ကဒိဋ္ဌိစုကံမခေါ်တယ်။ဒါဆိုရင်ဗုဒ္ဓဘာသာမှန်ရင်ကုသိုလ်ဘယ်နှမျိုးလုံးဝမှာ7မျိုးပါ7မျိုးဘယ်နှမျိုးလဲ7မျိုးဒါကြောင့်ပြိတ္တရေအဲ့ဒီ7မျိုးတွေကပြိတ္တရေဘုရားရှင်လက်ထက်တော်ကကိုပုံနာတို့လင်မယရှင်သာရိပုတ္တရာကြီးကိုကိုပုံနာကပြိတ္တရဲ့ရေနဲ့တပူတူတဲ့သူ့ရဲ့မျိုးသမီးကပြိတ္တရဲ့ရှင်သာရိပုတ္တရာကြီးကိုလင်ယောက်ျားစားဖို့ချဲ့လာတဲ့ဓမင်းနဲ့ခင်းနဲ့တူတယ်အဲ့ဒီလှူတဲ့ပုသောကံကြောင့်ပြိတ္တရဲ့အဲ့ဒီနေမှာပဲနေခင်းကာလမှာပဲပြိတ္တရဲ့အိယာကတရင်တို့ကြည့်လိုက်တော့မနခင်းကိုပုံနာထုံနာတဲ့လက်တေကကရှွန့်တုံးနေတွေ့တုံးနေဖြစ်တယ်ရှွန့်တုံးကဘာတို့ဖြစ်တို့တော့ကဘာတော့ဖြစ်ပေးတော့ကဘလောက်ပေးတာတော့ဒကာကြီးကကိုပုံလာကမျက်နာသိရင်လည်းတပူဒကမကဘာလူလိုက်တာတော့သွားနဲ့သွားဟဲ့အဲ့ဒီလောက်နေလူယုံနဲ့စေတရီပုဒ်တာကြီးကိုအဲ့ဒီလောက်ကလေးလူလိုက်ယုံနဲ့
ဘယ်တည်းကုသိုလ်ကံကအကျိုးပေးလာပြီတဲ့ချက်ချင်းကျိုးမပေးဘူးလားပေးပါဗျာဘယ်တည်းဒိဋ္ဌဓမ္မဝိရဏိယကချက်ချင်းကျိုးမေးတဲ့ချက်ချင်းကျိုးမေးတဲ့အတွက်ကြောင့်ပေးတဲ့မနက်ခင်းကထွန်ထားတဲ့တေကမြန်သောရှင်တုံးတွေဘာတုံးဖြစ်ဖြစ်တုံးနေဖြစ်တာဘုန်းတော်တရားနာပေးတော်သူတော်နဲ့လူတယောက်ရဲ့ကံတရားကံစားတာဆန့်လက်ဆိုတာပေးတဲ့ဘယ်သူမှမမြင်နိုင်ဘူးအဲ့တော့ဘုန်းတော်တရားနာပေးတော်သူတော်ကောင်းတို့ရေဟောဒီတရားနာပရိသတ်တွေကိုမေးရအောင်ပဲဒီပရိသတ်တွေတရားဝဲပြီးဟောဒီမှာအိမ်မာလာအိမ်ပြန်ကြမှာလားပြန်ပါဗျာပြောပါအိမ်ပြန်မာလာဒီမှာနေမှာတော့ဟင်ပြန်ပါဗျာအိမ်ပြန်မယ်ဆိုရင်ဘုန်းတော်တရားနာပရိသတ်အိမ်ရှိမှာအုတ်ခဲလေးတွေဗားလေးတွေမတွေ့နိုင်ဘူးလားပြန်ပါဗျာရှိဘူးလားပြန်ပါဗျာပရိသတ်ဟောင်းနေလို့ရှိရင်တယ်လီဖုန်းတွေမှာမီးတွေဗားတွေမပါဘူးလားပါပါဗျာတရားထိုးကြည့်စိန်တုံးများဖြစ်နေသလားလို့ရွှေတုံးများဖြစ်နေမလားစိန်တုံးများဖြစ်နေသလားစိန်တုံးတွေရွှေတုံးတွေဖြစ်ရင်တော့ပရိသတ်ရဲ့ထခုံမတက်ဒီပြိတဲ့ဝမ်းမတာဘူးလားပါပါဗျာဝမ်းတာမလားဝမ်းမတာမလားပါပါဗျာပြောမရဘူးလေကုသိုလ်ကံလူတယောက်ရဲ့ကုသိုလ်ကံဘုန်းတော်မြန်မာနိုင်ငံမှာလည်းရှိပါတယ်ဆင်းရဲတဲ့လူတွေပြိတဲ့ရင်ဘိုးတရားတရားတော့ကောင်းတယ်သူကတော့ဆင်းရဲဒါပေမဲ့ပြိတဲ့ရင်ဘိုးရှိတဲ့အဲဆုံးကလေးပြန်ဆောက်အောင်ပါပဲဆိုတော့အိမ်တိုင်းတူးရင်လည်းရွှေဟိုးရတာဆိုတာမရှိဘူးလားအာရွှေတွေရတယ်ဆိုတော့မကြမ်းဘူးလားကြားတယ်ပါကုသိုလ်ကံတရားကပြိတဲ့ရင်အင်မတန်စမ်းကြည့်တယ်နော်ဟုတ်လားယဒီကနေ့ဘုလိုတရားနာပိဋကမှာခုတရားနာတဲ့ကုသိုလ်တွေရမသွားဘူးလားပိဋကယဓမ္မပူဇော်တဲ့လူတဲ့ကုသိုလ်တွေရမသွားဘူးလားအကျွေးမွေးတဲ့လူတတ်တော်အကျွေးမွေးလူတတ်တဲ့ကုသိုလ်တွေရမသွားဘူးလားကုသိုလ်ကအရှင်ကြောင့်ဒုမလိတ္တအိမ်ပြန်တဲ့အခါတေချာကြည့်ပါအုတ်ခဲကစိန်တုံးရွှေတုံးဖြစ်ရင်ဟောဒီတရားဟောပေးတဲ့ရွှေသင်တဲ့ဘုန်းကြီးလူဖို့မမင်းနဲ့တခါတော့ပြောလိုက်တယ်ပြောမရဘူးဒီလူတွေကုသိုလ်ကမြင့်နေပြီဟုတ်တယ်မလားဒီကနေ့ကုသိုလ်မြင့်ကြောင်းဖြစ်တဲ့တရားတွေမနာဘူးလားဘာပူဇာတွေမလုပ်ဘူးလားသီလတွေကိုမဆောက်တည်ဘူးလားဒါကုသိုလ်ကမြင့်ကြောင်းနေတယ်အဲ့ဒီကုသိုလ်ကမြင့်ကြောင်းဖြစ်တဲ့အတွက်ကြောင့်ဒုပရိသတ်တွေပြန်သွားတဲ့အခါမှာအုတ်ခဲကစိန်တုံးရွှေတုံးနဲ့ဖြစ်နိုင်တာပဲပြောမရဘူးလေဟုတ်လားဒါကြောင့်ဘုဒ္ဓတရားနာပေတမန်တို့လည်းကိုပုံတာတို့လင်မယပေးတုံးကဘလောက်ပေးတာရေနဲ့တပူဒကမကသွားနဲ့အေးအဲ့ဒီကုသိုလ်ကောင်းမှုကြောင့်ပြန်ရတဲ့အခါမှာတေကကရှင်တုံးနေသွေတုံးနေဖြစ်တော့နန်းရင်ပြန်မှာပြိတဲ့ရင်တိုက်ရတာတဲ့လဲစီ60နဲ့တနေ့လုံးတိုက်လို့မကောင်းအောင်သွေတုံးနေများလိုက်တာပြိတဲ့ရင်ပေးတော့ကနည်းနည်းနေရတဲ့အခါကျတော့အများကြီးမရဘူးလားမှန်ပါဗျာအဲ့ဒါဒီကနေ့ဖုံဖုံရဲ့တရားပါတော်မေဟိုပေးတာတဲ့ဟိုရမယ်ဘာတရားတော့ကိုပေးတာတဲ့ပူရမယ်ကိုပေးတာတဲ့ပူရခြင်းရင်ဘုဒ္ဓပရိသတ်ရဲ့လှူတဲ့အခါမှာမဲဒီပြည့်စင်များဒီပြည့်စင်စေရနာထက်ထက်တန်တန်နဲ့တူတန်းဖို့မလိုဘူးလားလိုပါဗျာအဲဒီကနေ့တော့ဘုဒ္ဓပရိသတ်တဏှာကြီးဆိုပေမဲ့လို့တို့တရားနာပိသတ်ကအစစ်ကြိုက်လို့ဘုံဘုံကလည်းတရားအစစ်ချက်ပေးလိုက်အစစ်ကြိုက်လားမကြိုက်ဘူးလားမကြိုက်ပါဘူးဘေးဝင်အစစ်တောင်းလားမတောင်းဘူးလားအယုတ်ဒီဝင်ရောသူဒီပူရတောင်းလာပဲလားတိတယ်တိတယ်ရုပ်ကြည်တရားတိတယ်အကြောင်းတရားစစ်ပေးလိုက်တာဟုတ်လားဟဲ့ကဲဘာတရားတော့ကိုပေးတာထက်ပို့ရမယ်ဒီကနေ့တော့ဒီလောက်နဲ့ပြည့်တဲ့ရင်ခြေလက်ပတ်လို့တောင်းမယ်ရင်လည်းနောက်နေ့နှစ်ရက်ရှိသေးတယ်မလားဟဲ့အဲနောက်နေ့ကျမှအာရပါရဟောမယ်အားရမှလည်းမယ်နောက်နေ့အောင်းမှယူလာခဲ့အယူလာခဲ့ဟောပါဗျာအောင်းမှယူလာခဲ့ဒါတဲ့တိတ်ရင်နဲ့နားရအောင်ကဲပြည့်တဲ့အဲ့ဒီလောက်လည်းမခေါ်နိုင်ပါဘူးနော်ကဲပြိတ္တရဲ့တရားသင်ကြရအောင်ကိုပေးတာထက်ကိုရမယ်မြတ်စွာဘုရားကကိုပြုတဲ့ကုသိုလ်နည်းနည်းလေးရတော့ချင်းသင်္ချေသားတို့အထင်မသိလိုက်ပါနဲ့။ကောင်းကင်ကမိုးရေစက်ကြပန်ကြပန်များ၊ဒဇံမေကရေစက်ကြပန်ကြပန်များတော့ရေအိုးကြီးတွေစလုံးတွေခန်းတော့ကြပန်ကြပန်များတော့ရေအိုးကြီးတွေစလုံးကြီးတွေပြည့်သွားသလိုကုသိုလ်တရားဆိုတဲ့ဒီနေ့နည်းနည်းစုနောက်နေ့နည်းနည်းစုသုဘာသုဘာများတော့ပြိတ္တရဲ့ကြာတော့ကုသိုလ်တွေပြည့်မသွားနိုင်ဘူးလားဒီတော့နိုင်ပါလေဒါကြောင့်ဘုရားမြတ်စွာကဘာဝမေနိတပုံညတနာမနအာဂမိတတိဘုဒ္ဓမေနုနိပါတိနာဥဒကုံမောပိပုရတိဒီရောပုရတိပုံညတထောကံထောကံပိအာရှိနံဘေကဝေတန္တရာပိလမေယိကိုမြော်တွေးရှုညာဩငါရဲ့จิตသจิตမိတို့ဗန္ဒနုတုံနေနေနာအာဂမိတတိအကျိုးပေးသောအမိရောက်လာလိမ့်မည်မဟုတ်ပါမေဣတိဤသို့ပုံညတကုသိုလ်ကောင်းမှုကို
ဘဝမင်းညံမတိမဲ့မြေအထင်မသေးလိုက်ရာဘုရားဝေလူနိဗ္ဗာန်ဒေနကောင်းငင်ကဘုံရည်စေချက်ပညာပညာသဖြင့်ဥဒါကောင်းမွန်ပြီရေအိုရီတော်မလည်းပင်ဘုရတိယတံပြည့်ရသကဲ့သို့ဧဝမေဝဧဝတ္တပမတာယုထောတိတုစွာသာလျေဒီရောပညာရှိတဲ့အမျိုးကောင်းသားမျိုးကောင်းသမီးမှန်သမျှသည်သောကဒုက္ခမိနိငယ်နိငယ်မြတ်တော်လည်းအာဇိနံအာဇိနံတော်ပွားများစေမှုလုံးလပြုသည်ရှိသောဘုံဉာဏ်သာကုသိုလ်ကောင်းမှုဖြင့်ဘုရတိပြည့်ဣတိသောဘဂဝါဘုံတော်ဇောဝသကံဘယရှင်ကိုရောင်မြတ်ကြီးသည်ဣမံဓမ္မဒေသနာပုပိတတ္တကိုရမယ်ဆိုတဲ့ဤဓမ္မကထာဒေသနာတော်မြတ်ကိုပထေသည်ကောင်းစွာပသွေအကြာတော်မူခဲ့ပါပေတည်းတည်ဟောရောင်းနော်ရေရေလေးပြုတဲ့ကုသိုလ်လေးပမောတော်မြောင်းဝေးရဟောပြကြမယ်ဣဓမေပုံညာဣဓမေပုံညာဘောဓိညာနတ္တာဘောဓိညာနတ္တာသစ္ဆေယောသစ္ဆေယောဟောတုအရှင်မြတ်ဗျာသတိတော်တို့တွင်ယနေ့ယခုဓမ္မသဘေသိရင်ကြ၍ဘုရားတော်ကိုပူဇော်သည့်နေရာဖြင့်ဓမ္မပူဇာတို့ကိုသူရန်ရသောသာနာကုသိုလ်အကျွေးမွေးတို့ဖြင့်သူရန်ရသောသာနာကုသိုလ်သောတရားသောသီလကုသိုလ်တရားနာရသောဘာဝနာကုသိုလ်ဝေယဝိဇ္ဇာတို့ကိုဆောင်ရွက်ရသောဝေယဝိဇ္ဇာကုသိုလ်ကံဒေသနာသည်ဘုရားတရင်တို့အားပညာပုံညာပြေနိဗ္ဗာန်၏ရရာရာကြောင့်အထောက်ကကောင်းသည်ဖြစ်ပါစေသောဒီကောင်းမှု၏သဘောဝါဒကိုကျေးဇူးကြီးပါဘိဗနာပါဆရာသမားအစထား၍ပေါ်ဆောင်တဲ့အပြီးတော်တို့ဤအိမ်ဆောင်တဲ့ရက်ခွဲဆောင်တဲ့လမ်းဆောင်တဲ့ရနောင်းမျိုးဆောင်တဲ့ဤစေဆောင်တဲ့ခိုင်းနိုင်ငံကိုတောင်းကျက်နေကြသောတမယာနေတကဝါပင်လေဆောင်နဲ့သမုဒ္ဒရာဆောင်နဲ့ရေဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့သာသနာဆောင်နဲ့ဘယေတနည်းယမမင်းဓတ္တုတနည်းတကြံမင်းမှာအစထား၍31ပုံဒီဒီကုံသောဝိနည်းများစွာသတ္တဝါတို့အားအညီအမြဘိဝေကဝါကုန်၏ဘထဝပြေဝိဇာဇောကြီးတိုင်နှင်းရှင်ပေါင်းတို့အားအမြဘိဝေကဝါကုန်၏အမြရကြ၍ကိုစိတ်နှပြဇမ္မာသတ္တဇာတိရှေးကြပါစေသောဆရာချမ်းသာခြင်းနဲ့ပြည့်စုံကြပြီးဒိဉ္စနတွေပြေဝါကသာသနာပြုနိုင်ကြတဲ့ဥတော်ကောင်းတွေဖြစ်ကြပါစေ။
เนนิโตกะปุริคิมาสิสีรณะเตียลิฤทาแท้ต่อสินเพพอมะพอสินลิมะลุตมะมงเตียฤปะลุนามาคินวีวะสิมิตรเตียเนนิโตกะปุริคิมาสิสีรณะเตียลิฤทาแท้ต่อสินเพพอมะพอสินลิ ลุตมะมงเตียรีปะลุนามาคินวีวะสิชุเซนโนเซชิยลาซงเมลียูตาเรสกาลีรีลาซงเมลีมายากีเนซุลุชิงกะเปียวซะยาเลปะลุนาลีลาบะสิปะลุนาลีจัมมาสิอะมงนีคินเมซุมมาอะเปียวแมมะปูเปไลมาสิ